ကျွန်တော်အနေနဲ့ကုန်တယ်တဦးနဲ့တဦးဈေးတန်းမတူညီရခြင်းရဲ့အကြောင်းအရင်းလေးတွေကိုကျွန်တော်ပြောပြချင်ပါတယ်မင်္ဂလာပါခင်ဗျာကျွန်တော်ကုန်ပစ္စည်းဝယ်တဲ့အခါတယောက်နဲ့တယောက်ပေးထားတဲ့ပေးတဲ့ဈေးတန်းတွေဟာတူညီမှုရှိမှာတော့မဟုတ်ပါဘူးခင်ဗျာချို့ကုန်တယ်တွေဟာတချို့လာရောက်တဲ့ပစ္စည်းတွေဟာပစ္စည်းအကြီးတွေးကောင်းရင်ကျွန်တော်ကောင်းတယ်လို့ကျွန်တော်ဈေးတန်းပေးတာမျိုးရှိပါတယ်အဲ့ဒီထဲမှာမှပစ္စည်းအကြီးတွေးဟာအတော်တက်မဲ့ရှိတယ်ဆိုရင်အတော်တက်ရှိတဲ့ပစ္စည်းမျိုးကိုပဲကျွန်တော်ကန့်ညီမဲ့ဈေးတန်းလေးကိုကျွန်တော်ပေးတယ်ပေါ့နော်အဲ့ဒီအတွက်တယောက်နဲ့တယောက်ကကုန်တယ်တဦးနဲ့တဦးဈေးတန်းပေးတာချင်းနေတူညီမှာမဟုတ်ပါဘူးဈေးတန်းပေးတာမတူညီရချင်းအကြောင်းရင်းကလည်းကျွန်တော်ရှိကိုလာရောက်တဲ့ကုန်ပစ္စည်းပေါ်ကျွန်တော်ရှိကိုလာရောက်တဲ့ကုန်ပစ္စည်းအရေးတွေးပေါ်မူတည်ပါတယ်အဲ့ဒီအတွက်တယောက်နဲ့တယောက်ပေးတဲ့ဈေးတန်းတွေဟာတူညီမှုတော့ရှိမှာမဟုတ်ပါဘူးခင်ဗျာ